ไปไหนดูอาชีพกูอินเทนชั่วเลยไม่ต้องมาเลยผมว่าเดี๋ยวสิไปทางตอนท้ายหนุ่ยไปทางตะขันเอ๊ะเอาจนเราจะมาขานี่ก็ต้องมาต้องนะฮึไม่ต้องเราพี่มาละเชื่อเราไม่เชื่อไหนนะเป็นเฮียสิเนี่ยไม่เอาหมูเลี้ยงหมูจุ่มนี่ได้เอาลงลงมาแต่เนี่ยทำไมจะไม่มาเอาซ้ายไหนนะเชื่อจะกูอติอคุชินนี่มาเก้าหน้าเลี้ยสิจุ่มเสียงยาเนี่ยกะเลี้ยดีงาจะกูชินเสียบุญเนี่ยสุแค่เพียงการทำนี้ตลอดหรอไหมอ๋อทีนี้ทุกสิ่ง โอ้โหพวกเรียกบุญดีอะลูกศิษย์หลวงพ่อพี่บ้านเลยเชี่ยอาเตะขนาดนี้เนี่ยดูเตะลูกมาจุดมาดูเตะก็ไม่มีเนี่ยไม่มีเนี่ยเอาด้าเลยพี่มันนี่มันเข้าดีนะลูกศิษย์หลวงพ่อพี่บ้านเลยอาเตะจะจีโนเวปว่าไหมลูกไรบ้านเนี่ยตายตายจีบก็คงต้องมาอยู่ไม่รู้จะเป็นยังไงมาตายกูลูกจังทำมาไม่เชี่ยว พี่ปีนี้เป็นเด็กแก่คุณมาได้เสียทั้งยาวไปเลยกว่าเสียทั้งอ่อนไปแล้วแต่จะปวดก็เลยจะเสียชีวิตเจ้ามาอยู่แล้วเจ้าคนตรงนี้อยู่เยอะปีนี้มาขนาดหัวโน้นจบแล้วไปมิ้งปีนี้ได้พิเศษเจ้าไปจังพากันลูกฉันใครไม่สูญเสียไปอันนั้นค่ะ เสียกันมีกูขังพี่หรอมีกูปีนี้มาเต็มบุกอะไรแบบนี้โอเคเจ้าชิ้นเสียงนี้จริงๆสิวะอันนี้อย่างมือเดียวเราชี้เลยบ้าหรือเปล่าจีโน่เสียดีกว่าลูกดอกอาชีพอะไรมาหรอนักการเมืองมาหมดอะยังทำไม่ออกสาวมีหนูใครมาอินที่รู้อยู่เลยเชียร์ร้านเนี่ยเจ้าอย่างร้านเนี่ย เพราะมันได้เดียวสิได้เด้มิ้นนี่ลูกกูตุ้งจะเทตันเนี่ยเอามีนี่จ้ะตีเบาจ้ะไม่เอี้ยเสียของยังไงเชียร์ร้านเนี่ยเจ้าอย่างร้านเนี่ยไม่เอี้ยเสียของจุนี่ละกูยูจะเข้าใจให้ดีละยูจะเข้าใจเกี่ยวกับมีอะไรโจ้ที่โจ้บ้ามีวันเนี่ยกล้าบ้าไปเยอะเนี่ยตอนนี้เนี่ยจะอะไรเนาะตอนนี้ไปตัวที่มีเดียวเราเจ้าเก่าไหม มันเลยมิสูรมียงเวชีอะไรสิมันเนี่ยโมมันเลยเนี่ยสุดดอราเวไอ้ยินชีทาราเนี่ยเตรียมสัตว์เดิมคู่เลยเตรียมขัดชีเปล่ามิไอ้นี่มันก้อนหนุ่มจะเก่งเวชีรู้ว่าจริงจริงทีรู้ว่าเปียวเปียวบีชีนี่แหละเพื่อนเด็กขาชีไปเลยจอจ่าไอ้ยินเปียวรู้งาเดชีบ่าวจอจ่าเจ้าสาวเวจินรู้แต่ยาชีบ่าวอ้าวแล้วว่างาอยากชีตัวบี อ๋อแล้วว่างาอยากชีตัวบีอ่ะไม่อยู่ท่าไหนอยากชีบีฮู้ล่ะเอ๊ะเขาเด็ดไม่มีกูว่าไม่เด็ดไม่อยากบ้าไม่รู้บ้าไม่อยากมาเลยไม่เคยอยู่รู้คุณลูกพี่นี่อะบ่แต่นี่จะนี่เรื่องเขาหมดทีนี่น้ำไม่ใช่นี่อะเดี๋ยวบ่ว่าสุขภาพสันนิษฐานไปเพียงแต่ชาจุ้ยนี่อะไปเปล่าอ๋อเนี่ยเราเด็ดกว่าพี่ดีสูงสูงชาจุ้ยนั่นไม่มีดีรู้เรื่องนี่อะมันนะพี่ชาจุ้ยอะเนี่ยจะต้องสร้างอะไรมาเลยเปล่า จะรู้จังสิจะมีสิทธิ์ช่วยยังนี่ครับเอ็ดพี่มันในเมเปจีเห็นสาจริงว่าไม่ใช่เว้ยวิลล์จริงแต่ที่เจ้าขึ้นนี่ครับก็กูพี่นั่นมาไม่แน่ใจเนี่ยตาตัวมีดเว้ยยาวจังสาจริงอย่างนี้ตาไม่บอกยิ่งจับกระใจจะรับยังไงแค่เดียวนี้ไม่ใช่หรอกอืมตัวพี่ยังยาวไม่เจนนักเลยตัวพี่ไม่ใช่ยังจีจังเยอะเลยเอง สีชาเล็กแค่น้องก้าวมากระเป๋าในโบ้มิสูบเยอะไรเช่าอย่าสีตัวมีที่จะได้ก่อเปลี่ยนสัตว์ในอุมาลาลูกสีชาว่าจีไม่อยู่ท้ายหุ่นจีนเอาเปลี่ยนสัตว์
有啊，是吧？反正打了我有啊。那见了。哎。妹，你怎么了？我到哪里？我又排队来着。你看，这个还是来着。下来了吧？下来。我们有个巧遇的机会。咱俩没搞完呢，说不定呢。明天哪里去？明天可以拉你。快去，不要在那里了。你在家里去啊？啊，你在西楼来着？猜嘛？猜嘛着？有啊，嘛着，俺哪打过？啊，着个爹，俺我不想吃那路差账的人。俺那个时候嘞，吃菜嘞有了，俺哩吃菜嘞着嘛，没有菜嘞俺没有，没菜俺拉去几块。俺着嘛吃饱过，吃饱嘞个，难比了，别人了，拍开嘛吃着嘛过。第六六晚那着，哪能拉比嘞个家伙？多俺那个可能拉个子龙，就那别人用酒糟话嘞。没六六嘛叫难过。就那小家伙，这个子可能来表一天天在那哭。老那拉皮的那家，多给那个阿龙就那么拉皮吧。给咱们把这边没路，怕俺们就往那走。哎，那个你地方的乖。可以。阿雷。我雷，你教么得着？啊？你要把咱路教么得呀？哎妈呀嘞！我也是嘛，是那个呀。陪了我没路了，在哪哪里？你路陪路去了。你也把路吧。我微笑了来撇撇，一摸来撇撇，酷酷包。多子，哪还没路啊？可累呀，可累路了你。恁撇钱呢？下午妈撇哦，下午就在。下午妈走了。哎，那天哪样？天哪没来嘛？故意啊。我是要问皮婆姨，皮奶奶没有，下趟我带西瓜下家吗？你不过好么三年？你不连皮奶奶，我话过酒渣渣西了，我酒渣。米瓜是大的米，今年在皮人进了，别买那棉花嘞，大的米的嘛，我外种的大部分嘛，那样嘛最大的掉药哈。可以，不过你那个也生不多，谁也不生得生。什么的，老老马婆哈？我老老马。哈，老是啊，老里的婆呢？第二天嘛老了，婆又那嘛老了，第二天嘛老了，家给的嘛老了，我空着老家里的婆呢。过夜嘞，地老老也陪妈妈在家。叫我老家里老家呗哈。过夜没下不啦？过困苦啊，我们有点担心不别玩呢，那不啊就替妈叫我下山了，还是这样。老虎的面恭喜做的，你们家不啦？你们呢？现在高呢，把来对了。路面别低哭的，路面没压哭的嘛，先不高呢。老么老白别你的路面嘛，先不高呢，哪来了？你来的你也傻逼哦，下问片面是为几件的，到不就这样？给，没有多少钱，没有朋友打扰你。你走路好了，他别看到马路开路，马路你到处老没哪个人，哪人？保安局啊，打的我给人的，休假的，别的呢？马路嘛，大爷，他看到了，看到马路没？他看到了，看到马路没？啊，你把人家可认出来了，大爷？你那个别的地方，别到那么叫的，别人不叫的吗？叫了吧。你说话别。爸，你那路不标你也没跑，
ถ้าองค์เจ้าทวดนั่นเราต้องมาเราสั่งเอาออกมาถ้าออกมาแล้วไปจ้าเราตั้งดูเจ้าทวดเรื่องนั้นเช่าได้เราทัดสั่งเอาออกมาไอ้อย่างดีใจไหมล่ะล่ะก้าเฉยไม่เพียวไหมเนี่ยเราจะคุยเราบุกเบี้ยวอะไรวะอืมเราต้องเช่นนี้สุดเช่าเราต้องคุยเราบุกอ่ะเพียร์เนี่ยเช่าเราเราบุกอ่ะยินดีมากไม่ใช่อ่ะบ้านเราเราอยากมาเลยส่วนเนี้ยมาตุ้มีอ่ะกูอ่ะกูบีเราบุกต่อ นี่งาชาจุ้ยเราทำไมมองงั้นเนี่ยเราไม่ดีสักงาเอาเปล่าหรอต้าไม่เอาเสียดีไรจ้าก็เอาเปล่าเอาเปล่าที่มันเจ้ามาเนี่ยชาจุ้ยเนี่ยเราจะเสียเนี่ยตายไปเนี่ยเยอะหรือเปล่าเดี๋ยวไม่มาเลยจุ้ยเดี๋ยวไว้หรอเท่าตาไม่โดนเช็ดเดียวเราจะเลือดเห็นแล้วล่ะเช็ดตาเลือดตาไม่โดนเช็ดชาเลือดตะคุ่นเลือดบ่เพื่อนๆมาใจเด็ดท่านทำมาลูกไม่เพื่อนๆมาไม่รู้ว่าหรือเปล่า เฮ้ยพี่เขามาเปรี้ยวมีเนี่ยเราตายมาเปรี้ยวเนี่ยเราอะไรข้าลงเลยจ้ะอะลูกเสียเนี่ยเอาตองลงมีสักการ์มินเนี่ยเนี่ยวิหารที่พี่ยืนอยู่ชา อดีตเป็นชีวิตย้อนกันเจเนตต้องจำไม่ลืมตาลงลาวเรียสเวเนียฮะอดีตก็คุยเอาโลกาจิมาอะไรก็ยากทาราบ้ามาไม่ใช่บ้าละบอกว่าตะคุยลงเดียยิ่งไม่จีรารุยอารมณ์เบี้ยใจตาโกยมันจะโกยปั้นได้ยาวอ่อนเตะเดียวตัวแต่ในลมเดียก็เสียลูกพี่บุ๋มจูดา อาชีพสุดเลยอยากกูบอกว่าเดี๋ยวมาดูที่อาเซนดาคามานาเมนดามานาเมนดามินดูพี่เรามารอมามาบ้าโคจรเนี่ยกูโมมานาเมนดามานาเมนดาพี่อยากจะทำดีเพื่อลูกตาบีดาโลกกะจีเนี่ยดูหาดูเลยอยากจูบจูบตัว ไปบ้านวิจารณ์สวยมีอาจว่าดูเยี่ยมมากอารมณ์เนี่ยเล่นเนี่ยมันเพี้ยสีที่อ่อนเมียนตุ้ยสีตัวโลกาจีโอเลียไลคุยอาเส้นสีได้ยาวจ้าไอ้แม่เธอก็สิคุยด้วยวิววิปปิตาโกอินอาโกต้องชาตัวแม่ดูดาเล็ดด้วยเดมาจู่จังที่จะมาตีเด็กใช่ไหมสู้กันสู้แค่มันละ โดยเจ้าหนุ่มมีมติเดียนด้วยจีไรปาลามานาเมนดามานาเมนดามินดูพี่รำมารำมามาโคเจ้าเนี่ยกูโมมานาเมนดามานาเมนดาพี่จะทำดีกว่าลูกตาบีดา เอริจามาตาโกยงกันทามาตียงตัวบอกว่าจะเช่าลงในขณะเราเปลี่ยวกูมีอ่อนเล็บเป็นมลาเปลี่ยนยินดียินจริงจริงด้วยกันเส้นตาจีบานาชิดต่อชิดต่อพอแต่ชีวิตเนี่ยตาดูดอเลลีดูบอกว่าขี้อาเวจีเบมหูลากูตัวจีเรศิดะมังกูมินดูเบกามา โลกาจิโวฮาตายเป็นไรเช่นฮ่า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 มานาเมนดามานาเมนดามินดูพี่เรามารอมามาบ้าโคเจ้าเนี่ยกูเวมานาเมนดามานาเมนดาพี่จะทำดีกว่าลูกตาบีดามานาเมนดามานาเมนดา มานาเมนดามานาเมนดายอดยาดำดิ่งขึ้นลุ่นตาบีดามานาเมนดามานาเมนดา
ลุชาบ่ถั่วลาล่ะบ่มังเลียบ่อลุลุผู้ซึนซ่าท่านเลยกูเนี่ยปิติเตยอ่ะท่านเนี่ยอลุမျိုးอ่ะล้วยเจนเนี่ยอลุอกုံลุเยบาเลยบ่เลยเสร็จลุลากวยบ่ฮู้กูเนี่ยไอ้อลุမျိုးลุเตยส่วนอภิอ่ะไม่ใจลุว่ะเอ๊ะๆๆมีบ่ไม่ใจแต่อลุกูไม่ลุผู้สุดเลยสึกจักกูบ่บ่ใจกว่าเลยกูไม่เสร็จไม่จักอยู่ตาๆลุซ่าได้ดูด้วยอลุไม่ช้าบ่กูเว้ยบ่เอ๊ะ ကျွန်တော်ဒီဖျားနဲ့တစုံတော့ဝိုင်းမှာမနေ့တခါညနေတခါဆန်ရှင်းလုပ်ပေးပါမယ်ကျွန်တော်တို့ရရိုက်ခွင့်ပြီးတော့ပေးပါပါရဲ့ခွင့်ပြုပါတယ်ခွင့်ပြုပါတယ်ဟိုဘက်ဇရာထဲမှာသွားအိတ်ကြီးဝန်ထားလိုက်တာပါရဲ့ဘာကျေးဇူးကျွန်တော်မမေ့ပါဘူး
ော်သွားတီးတူပေါ်ထားတယ်နော်ချမ်းသာခြင်းသလားဟောဒီဆောင်ဒီခါစိတ်ညစ်နေသလားဟောဒီဆောင်ဒီခါလူသွမ်းလူသားဆိုတာလူတိုင်းမှာရှိတယ်သိရဲ့လားဗျသိရင်ဟောဒီပင်မိုးနေရဲတဲ့ဆောင်ဒီခါတိုးတက်ခြင်းသလားကြော်ကြားခြင်းသလားပင်မိုးနေရဲတဲ့ဆောင်ဒီခါခေါင်းနဲ့ခေါင်းနဲ့အချင်းကိုမဖြုံးနဲ့အလုတ်ကိုကျူးစားချွေတာစူဆောင်ခြင်းဟာတထေးလောင်းနဲ့ကွာဆောင်လေးရဲ့သိရဲ့လားကဲကြည့်ကြည့်ဒီစားပေးလဲနီးလိုက်အောင်ကွာသောဘလောက်ကြလဲမသိရှင်းချက်ပါကိုကိုညီတစ်ခုလောက်တောင်းခြင်းလို့ဘာများလဲလမ်းပေးမှာတရားခြင်းလို့လားမောပါဦးကိုကျွန်တော်ကဆင်းရဲတော့ဒီစာအုပ်တွေဝယ်မဖတ်နိုင်ဘူးကိုအဲကျွန်တော်ဒီနားမှာပဲထိုင်ဖတ်ပါမယ်စာအုပ်တွေလည်းမပေးမကြည်စေရပါဘူးအဲ့ဒါဖတ်ခတ်ဘလောက်ပေးရမယ်မသိဒီစာအုပ်မျိုးဆိုတာကတင်းနဲ့နဲ့ဖတ်လို့ပြမှာမဟုတ်ဘူးကွာနေ့တိုင်းဖတ်မှာပြီးမှာမင်းဖတ်နိုင်ဖတ်ပေါ့ကျေးဇူးပါပဲကိုဟာရပါတယ်ကွာရပါကဲမင်းဖတ်ချင်ဒီနားလာဖတ်ဖတ်မင်းဒီနားဆိုင်ကိုပိတ်နေဟုတ်ကဲ့ဟာတဲ့ငါနေရကြောင်းမနေဘူးလားကွာကျွန်တော်ဆယ်တန်းဖြည့်ထားပါတယ်ကိုဖြင်းနိုင်ရလားကွာဖြင်းနိုင်တယ်ကွာကိုကကြောင်းမနေဘူးလားအကိုလားကြောင်းပြီးတော့ကွာဗျာဟောအောင်နေလားဒီနားကဇေယောင်းတဲ့လူတွေထဲမှာဝေးရတဲ့လူတုံကြီးကွာရည်ကြီးဟာသာဝတ်နေပြည်လဲဘူးပဲမဟုတ်လားခုနေငွေတရာလောက်ရှိရဆိုရင်ဘာလို့များလှုပ်ရှားလို့ရမလဲဒီမှာငါညစီကရှိမယ်ချွတ်တာမယ်ကျိုးစားမယ်ဇွဲရှိမယ်ဆိုရင်ငွေတရာကနေတသိန်းထိထိုးပွားနိုင်တယ်ကွာဖြစ်နိုင်ပါမလားကွာဘယ်လိုအလုပ်များလဲဖြစ်နိုင်တော့ပေါ့ငါညမမောင်ရင်ကင်ထားတဲ့သာဝတ်နာမယ်အတိုင်းရင်းမဆိုင်ရေထိုးလိုက်တဲ့ကွာဗျာကျွန်တော်လှေလဲမထိုးကြဘူးရေလဲမကူးကြဘူးဟာနေပါဦးနေအခုပြောတာနားထောင်ပါဦးဟုတ်ကဲ့အခုလင်းလက်ဖွားချီဘွားကဘွားကိုဖားခဲ့တဲ့သူပါကွာငါကြီးကိုဆန္ဒပြီးကူညီခြင်းပါလေဒီလိုလုပ်ပါလားဟုတ်ကဲ့ငါကြီးယထားဘော်လို့တင်မောဘော်လို့ပေါ်မှာစာအုပ်လိုက်ငှားနေတဲ့လူတွေတွေ့ဘူးတယ်မဟုတ်လားတွေ့တော့တွေ့ဘူးလေဒါမဲ့ဟိုအမှုမဲ့အမှန်မဲ့ပဲအဲ့ဒီလူတွေရဲ့ဝင်ငွေဟာတနေ့50လဲဟုတ်တယ်တရားဆိုလဲဟုတ်တယ်ကွာအခုမှစာအုပ်လက်တန်းအများကြီးပဲငါကြီးတရားဥစဘောတင်တယ်အခုရှိရစာအုပ်တွေယူသွားစိုက်လက်တင်မောဘော်မှာဆန်းကြည့်ပါကျေးဇူးပဲကွာဟုတ်တယ်ဟိုမှာအလုပ်တင်များနေလို့ကျွန်တော်လဲဟောဘာလဲမုန်းနေပါလားလေအေးလာသွားဒီမှာလူရှိမရှိတန်လေးပါလေပေးပြီးဖွင့်ပါပေါ့ခီးရဲ့တင်မောဟဲ့နေမဟုတ်ဘူးဟဲ့သူ့ပြုတ်တော့ရင်အပေါ့ကမှညာချီကားရလက်ကားရနဲ့ဖက်တော်ခေါ်ပြီးလည်းဟဲ့တင်လာကြလေမမွေးရတဲ့ချက်ပြန်ပြန်နဲ့ညာဖြစ်နေတာပါလားမောင်မတော်တော်ဆောင်ဟဲ့မိနီဘာဖြစ်လဲခါနေဝင်လားအထက်ရပစ္စည်းတွေတွေ့ကြဒီမှာလာပြီးဝင်ဆွဲတော့အောင်你怕啥？你不会写啥？都陪奶奶骂你女儿，吃的你也得拿大钱打一来吧。阿龙每天刚打来奶奶，天妈的，第三呢就每顿也吃不来吧。
ဖေမကြိုက်တဲ့ပခုံးနှမ်းအလုံးသမားအလုံးကိုကျွန်တော်လုံးဝမလုပ်ပါရိုးသားသောအလုံးလုံးကြီးဝေစုနေပါလေအောင်စီရင်ထွက်လို့အောင်ရင်စာပေးဆိုင်ကိုတင်နန်းတက်ဖို့စဉ်းစားထားပါလေအနည်းနဲ့အတင်းလို့ဆရာဝန်ဖြစ်ရင်ကျွန်တော်စူးစမ်းရကြုံနဲ့ပါလေမိသားစုကောင်းစားဖို့ကျွန်တော်အနစ်နာခံပါမည်ငွေမရှိလို့မျက်နှာငယ်နေတဲ့အဖေအမေနဲ့ညီမလေးညီလေးကိုဆွေမျိုးလည်းမပေါ်သွားနိုင်အောင်ကျွန်တော်ကြိုးစားပါမယ်။အားလုံးကိုစိတ်နှပြတမ်းပါပါ့။ချစ်။တကယ်တော့အချစ်ကအတိစာတသာသမီပါကွာ။ဘာလို့ချစ်အတိစာတသာသမီလို့ဆိုလဲ။အတိစာတသာသမီဆိုတာမိပါတဲ့အသိဉာဏ်ပုပ္ပချင်းမလေးမရှင်ကြီးတဲ့သာသမီပြောတာမရှိဘူးအစရှင်ကြီးတို့အတိတ်တရားရှိခင်ကျမသားရဲ့အဝေးဝတောင်ရောက်မနေငါနဲ့ဒီဥနာတော်တော်နဲ့ပြောမိတာဘိုးကွာသားနဲ့အပြေတော့မနာကြီးစရာမလိုပါဘူးကွာဘုလို့တော့ပြန်လာဖို့ကောင်းတယ်ဘာဝါလာကွာဟင်ကျုပ်ဘာလူဘာဝါလို့လဲညီမငါဒီသင်းမပေါ်မှာစောင်းငါးစားနေတာအန်တိုးနေပြီသူများလုံးကဘယ်ဘာလို့လဲလို့တာလဲငပြူကလာပြဲနေတယ်ကျုပ်ဒီသင်းမပေါ်မှာငါးစားနေတလနဲ့ငါးရက်ရှိတလနဲ့ငါးရက်တလနဲ့ငါးရက်ဟေးကောင်ညီမနေ့နဲ့ငါးလာရှိတယ်ဒီတလုံးကငါရောပြန်နေလို့မင်းပွဲလိုက်တော့ဖန်ဝင်ခင်းတာနေသမောင်ဒီသင်းမပေါ်မှာမြန်တယောက်တည်းစားခွင့်ဟုတ်တယ်ဟာဟုတ်တယ်လွယ်ပြတာဒီကောင်တဲ့လူပါဝါလေသူ့တော့ပြန်လို့တုတ်လုတဲ့လို့ဒီကောင်မလုပ်တယ်ဗျဒီမှာဟဲ့ခင်ဗျားတော့ပြန်လို့ကြောက်ရရဘုရောက်ထလူ90ဖတ်ကျက်ပါလေခင်ဗျားလည်းဘာလို့မဆိုင်ဒီမှာတုတ်တုတ်တင်မောကခင်ဗျားတို့ကိုနားလည်မှုနဲ့လောက်သားဝင်ပေးတာခင်ဗျားကြောက်တဲ့တဲ့မဟုတ်ဘူးကျွန်တော်တောင်းပန်ပါတယ်ကိုအရင်လူကောင်းရှိမှမသိလို့ပါဒီကိုကြီးကကျွန်တော်နောက်မှလာပြီးပူကြတယ်ကျွန်တော်ပြောမိတာပါကျွန်တော်နောက်တစ်ပတ်ငှားပြီးရင်တက်မငှားတော့ပါဘူးတက်မဟုတ်တက်တယ်လို့ခါဒါပေမဲ့ဒီလိုခက်ရံတော့တော့ဖြစ်ကြတယ်ဖြစ်ကြပါဗျာကျုပ်တို့နောက်ရံမဖြစ်တော့ပါဘူးကျုပ်မလည်းတခြားစီးပွားရေးမရှိဘူးဒီလူကလေးနဲ့ပဲအရေးတွေကိုရှာကြံတွေးနေရတာပါဖြစ်ကတော့ဒီလိုပဲကိုကြီးကျွန်တော်သူများသမင်းဟုတ်လူစားတဲ့လို့လဲဆက်မလုပ်ချင်တော့ယူသားသားနဲ့တခြားလူများရှိပြီးရင်ကျွန်တော်ကူညီပါအောင်ကိုဦးစီးခွက်စီပကန်စီစပွဲထိုးအောက်ချစ်တဲ့အလူမျိုးကမလုံနိုင်ပါဘူးလုံနိုင်ပါလေကိုအေးဒါဆိုရင်ညီနေကောကကိုမိတ်ဆွေဟူကန်ညွန့်ရဲ့လက်ဖက်ဆိုင်မှာအလုပ်သွင်းပေးတယ်ဟာကျေးဇူးပဲကိုအာနာရပါရဲ့လို့ဟာငါပြေးပါဘူးဟာဘာကြိုက်တယ်ဘာတော့လဲဟုတ်ကဲ့ကျဆုံးကြအောင်ဘာကြီးအချစ်အင်းရှိတဲ့ကိုလည်းဖေးငါ့ကိုပလာတာငါကြမ်းတယ်ဘုံဘိုးကပို့ပြီးလဲပါဟုတ်ကဲ့Thank you.
ra tịnh tiểu xe ra Chính lưu lê mà này yên cả lê đông la quê chậm tế á á Say truyền lưng khá cha Kinh nghe xì ra chả mạc dù ra gu bám phùi nì đi nghỉ nì chả mạ la ไม่ยอมให้ไซมาไล่ไม่บ่เฮ้นี่หลอตกลงกองไอ้รอบมาเพชรหลุบไปไล่ไม่ได้หรอกนักกูที่ฉันน่ะเผยออกล่ะมาเนี่ยเค้าเหมียวโชนเนี่ยอาญาบดุมาไม่หลอกจ้องตะเทยอ่ะปุ๊กไกลหลุลาล่ะนี่น่ะปุ๊กไกลหลุถ้าหลุปุ๊กไกลนี่ตั้วหรอกไม่ตั้วไหนดิมาก๋วยกุ้งน่ะเลยย่อไปอ๋อแกนี่ปิ่นเนี่ยไปเผยหลุย่อมาเลยมะหู้มะหู้มะมวยตุ๊กพี่มะกูนึกนึกไก่เนี่ยตันนี่ผิดตาไปเช็ดเนี่ยตานี่ล่ะปุ๊กไก
阿七嘞，阿七把送你，老早到到那老早没呢，就那么阿七么，阿七老表啊，阿七嘞，阿七嘞，我不来，我不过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 来
Now, speak. You, now, you will call over. Okay, turn it up with it. If I'm not a way, not a way, I'll get to one now. Ah, come here, you're turning up with it, Johnny. Baby, like it. Alicia. Okay, come here.
ကျေကျေကျေတော့အဖြစ်သူနဲ့ငါနဲ့ပေါ်ပေါ်ပေါ်ပြီးမင်းဘေးဘေးကိုစူးစူးကြလာခင်ဗျားပင်မရှာတာရဲ့ငွေနဲ့ဝေသားရဲ့ပြည်ကိုကျွန်တော်မယူရက်ဘူးဗျာယူကြည့်ကြည့်ဝတ်ပါဒီမှာအဖြစ်ဆင်းရဲတာကတက်ချဆင်းရဲတာကတက်ချငါတို့ဆင်းရဲတာနဲ့ပေးရတဲ့ကျိုးမင်းလက်ခံပါကွာလက်ခံပါ ကြည့်ရမနာစွာပါငါဘာသာနေတတ်တယ်လို့နေရပွားတတ်တယ်လို့ပွားတယ်ဟေးမင်းဟိုတင်စကားကောင်းကောင်းပြောတာမဟုတ်ငါဘယ်မင်းကလေးကိုမှမပြောဘူးမင်းတို့မင်းကလေးပိတ်ရှုပ်အထူးသဖြင့်မင်းတို့ဘူးရုံမျိုးပို့တော့မပြောချင်ဘူးဟေးမင်းဒါဟုတ်ပါဘူးမင်းသိအောင်တယ်ဒီနေ့လည်းဖိတ်စာရဲ့စပွဲလို့လည်းဖတ်ဆိုင်နေဟေးမင်းကလေးအဲ့လိုပြောပါနေငါပြတ်မယ်မင်းလိုက်မှာလားမလိုက်ဘူးလားငါကျန်ကြတော့ရဲ့
我妈妈老对戏。不拉达再见。给我带走！不拉达再见，把爸爸带出来，我干不了。妈，跟他太好。 你那家，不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 ，
အဲဒီတော့ကလေးတွေကအုတ်ထိန်မှုမရှိတော့ဖြစ်ချင်းတို့ဖြစ်နေကြတာပေါ့ช่วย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 คนเนี่ยอ๋อเอ๊ะชี้นาบีนาบีนาบีนาบาลาลงอ๋อนานาใกล้จนแล้วนานเป็นวันเช้าวะแกอ่ะชี้มาบาลาลงนี่แหละโหลเมยดาอ๋อไอ้น้าอ่ะดิบาลาจะมาแล้วลาวะดาดีใจมานอกไปด้วมาหมวยเนี่ยใจเนี่ยแหละไม่ปัดแต่เนี่ยนานเมยวอชี้แล้วบาลาตามาอ๋อดีใจมาไม่ปัดแต่แล้วเค้าก็บอกนี่ล่ะตลอดเปียมาดูดิไว้จีเนี่ยนานาจะแล้วไม่เล่บาดีเปลี่ยนแล้วเดียวผิดดีบาผิดโหลเลญญาอ่ะยะจินโนบาเลญญาลุเลยเมื่อไอ้นี้เดียวตกนี่กว่าเลญมาไม่รู้เนี่ยตลอดไม่เต็กกองมั้ยอุเลอุเลโอบดุลาเดียวอ่ะแหละตามูยะงาไม่ตุยเดียวเปียวเปียตัวล่ะนี่มันบาลุดีโหลลุดอ่ะ
မိဘမောင်နှမတွေဘလောက်သိစင်းရနေမယ်ပျော်လင့်တတ်တာတော့ကရောက်နေမယ်ဆိုတာမင်းမတွေးမိဘူးလားကျွန်တော်မသားစားဆောင်ဝင်နေချင်နေဘူးကဲတင်ကျင်းတော့အိမ်ကထွက်ခဲ့တာပါအခုအလုတ်ကန်အဆင်ပြေနေတာဘာဖြစ်လို့အိမ်မတန်းတာလဲဖေများစိတ်ဆိုးနေဦးမလားလို့ဟာမိဘနဲ့သားသမီးစိတ်ဆိုးလေခဏပေါ့ကွာမိဘဆိုတာဖေသားသမီးကိုမှမမုန်းဘူးသားသမီးတွေကမိဘတွေရဲ့ကြည့်သူကိုဘယ်တော့မှမမိရဘူးဖေအချစ်မင်းမိဘတွေကပြန်သွားပြန်ကျွန်တော်လောက်ကထုတ်ပြတာလားခင်ဗျာဟာကွာဒီလိုမှလောက်ကထုတ်ပြရမှာအလုတ်ချိန်တိုင်းသာပေါ့ပြန်ပြန်ပြန်ကျွန်တော်မနေ့ကမှပြန်မယ်ဦးလေးအေးဒီလိုဆိုလို့ရှိရင်ဒီကိုဖွင့်နေပြီကျေးဇူးပဲဦးလေးအမောင်းလေသိမင်းရအမေအတွက်ကလိုက်တာတော့ဟောဒီကျောင်းစင်ရအသိအတွက်ဒီခေါတိရတော့နေ့အတွက်ဆင်းဝင်းတာကြမဝင်းတာကြအိုင်မမေဒီကစားနေရသားစုထားတာမိသားစုလိုရာသုံးပါဦးဟမ်ဘယ်ဘယ်နေရထားလိုက်ပြီပါလားသားကြီးရေတထောင်နေပါအမေရဟာဒါဆိုရင်အမေတော့တထဲဖြစ်ပြီပေါ့ဒီလောက်ပတ်စံလေးနဲ့ဘယ်ဟာလာပြီးသေးဖြစ်မလဲမိရဲ့ကျွန်တော်အခုလုံနေတဲ့လက်ဖက်ဆိုင်ရဲ့တနည်းရောင်းရငွေပဲရှိတာဟမ်ကျွန်တော်လက်ဖက်ဆိုင်မှာနောက်ထပ်တစ်နှစ်လောက်လုပ်ပြီးရဆိုရင်အိမ်မှာလက်ဖက်ဆိုင်ဖွင့်မယ်လို့စိတ်ကူးထားရမိဖြစ်ပါမလားသားကြီးအိမ်ရကျင်းကြီးလေးအိမ်ကျင်းကအကြောင်းမဟုတ်ပါဘူးလက်ဖက်ကောင်းမှုအတိကလက်ဖက်ကောင်းလေဆိုရင်လမ်းမေးမှာလည်းတောက်ကြတာပဲအမေဖြစ်သားပြောရတဲ့အခုတောင်းဖွင့်နေတာရင်းလေးပါလေရအောင်ပတ်စံလေးပါလေစုပြရစီဟုတ်မေးတစ်နှစ်လောက်ကပြီးခံစောင့်လိုက်နော်ဟုတ်ကျွန်တော်ပြည့်ရည်ဒီလိုပြန်လာရောက်နေတာအမေကျွန်တော်ပုံးနေတယ်ကျွန်တော်ရောက်နေတာပြောနေတာဟာလာရတယ်ဒီနေ့ထိုင်တယ်သူကအပေါ်ကမင်းရလည်းပြောစီရမင်းတမီးလေးကျောင်းသားလုံးကကိုကြီးနဲ့တူတဲ့လူတယောက်ကိုတွေ့လိုက်ရလို့ကိုကြီးကိုတတိယပြီးကျောင်းတော်လုံးမိပြီးတယ်ကိုကြီးကတိတ်မုန်းမုန်းကောင်းတာမောင်နှမကိုချစ်ရမှလည်းမသိမိဘကိုချစ်ရမှလည်းမသိမိမနဲ့ရနေကြတာမသိပါဘူးမိမယူပြီးတားရီတမီးရရမှပြန်လာရင်ခါကိုမခေါ်ဘူးသူ့တားတမီးတွေကိုရိုက်ပြမှာပဲမလုပ်ပါနဲ့တမီးရေဘာလို့ငိုနေရလဲဟင်မဖြစ်တာဟုတ်တယ်ကိုကြီးကကျွန်တော်တို့ချစ်လည်းမချစ်ကိုကြီးကအလကားလူမိသားစုကငွေကိုပိုချစ်တဲ့လူမိသားစုပေါချစ်တော့အခုပြန်လာတာဗောအယူလေးတွေရအယူလေးတွေရဒါဆိုကိုကြီးပြီးပြန်လာတာဗောဟုတ်လားပြီးပြန်လာတော့ဘယ်ဖြစ်အောင်လဲစားပြီးတော့ပြီးတလောက်300ဆိုတာလဲလာတာမှမဟုတ်ကြပြီးတော့စမ်းကြောင်းနဲ့တံပိုးရလဲဗာဝေးတာမဟုတ်ဘူးချိန်မေးပြန်လာလို့ရတာဒါဆိုလေကိုကြီးအိမ်မှာနေပြီးအိမ်ကနေအလုပ်ဆင်းပေါ့
เออนี่ลงเส้นมาส่วนตั้วใส่ลาสิเพียงมะเน็ดกูเลี้ยนหน่อยหลอกท่ามาซอเฉิงเน็ดกูเนี่ยดูแลเป็นกันเลยอ่ะเอ้ากูกันญ่วยสิมาตะบักกูน้าเย็ดติยะอยู่เพียวตะบักตะคาเปลี่ยนลาเลยนี่กูเองอันนี้ดูมีบาสิตะมีเยเมจนเอามาซาวอ้าใส่นี่ถั่วนาจินะอะเน่เนี่ยอะเต็งโหอ้าเล่นดูตะเต็ดดีตาวินอยู่ไผ่มั้ยดิจริงแน่ๆเนี่ยผิดป่ะมาตายโลกอีมาบ่ไม่สู้จูซ่าให้ผิดเด้ ခဲခဲဆိုတာရှိတာပေါ့တတိရှိရှိနဲ့ရှင်ဆိုင်ကျော်သွားဖို့လို့လူတွေအော်အမေကိုကြံတခုပေးအောင်မေဒီမိုးနေ့ရေးထားတယ်မပြီးဘူးကျော်သွားပြီးဘူးပေါ်စားဆိုတဲ့စာအုပ်ထဲမှာဘုရားကျော်ကလာကြီးကနေပြောတဖေးဘွားအောင်ရောက်သွားတယ်တဲ့အမေလည်းအကျော်ကျော်တတ်တာပဲကျော်အိမ်ပြေးမှာကျော်ဆိုင်လေးဖွင့်ရင်ကောင်းမလားအကျော်ဆိုသားလည်းကိုအမေရောင်းနေတယ်မဟုတ်ကြစီလို့သေးတာတက်တက်မျိုးမှမဟုတ်တာဘုံဘုံကောင်
ခွင့်မယ်ကဲနေနေတဲ့ခေါင်းကြီးတော့ဘူးဟာပါပါဗျာမင်းတို့မိလို့ပဲဖြစ်ပါမင်းတဲ့ကြောင်းစိတ်မခုမကပ်ပဲနဲ့အကောင်းဆုံးဖြစ်အောင်လုပ်တော့ပြီစိတ်ချတာမှာအမိတောင်ထားတာမှာဟဲ့မီကျော်ကျန်ရှိတာတတ်ကြော်လိုက်ပါစောင်းတိုင်းနဲ့သွားလိုက်နော်ဟဲ့နေရတယ်ကိုရုတ်ခါရနဲ့ဟာပြီးသားမှာတော့တော့那飞下来了，好的。
နာကလည်းမင်းတို့အပြစ်တင်နိုင်ဖို့အတွက်ကြွေးလာမွေးလာခဲ့ပြီတို့ဟင်ဒါကူတို့ကအကူကသိုးပါလေရှက်ပြားလည်းမကောက်သားသမီးရဲ့တရားမှအာမကိုရတော်ပြီတော်ပြီမင်းတို့အားလုံးကတက်လက်ပြန်ခေါ်ပါမယ်ရန်ကုန်ကိုတရားမှမထားဘူးဒီကြိုက်ကိုလည်းငါရောက်ပြီဟာသားတို့ကြိုက်လိုက်လို့မနိုင်နိုင်ဘူးကြိုက်လိုက်ကပြင်းကြရင်ကြီးရာသားတို့မော်ဒမတွေကရန်ကုန်မှာမင်းငယ်လေးတွေကနေလာတာသူတို့ရန်ကုန်မှာပဲပြောတယ်နော်အဲ့တော့မကြီးခေါ်သားချင်းမိမိကိုခေါ်လာဟုတ်တယ်မင်းလေးသမီးနဲ့တိတ်လက်ကိုမလိုက်ချင်းဟုတ်တယ်မင်းလေးသမီးနဲ့မလိုက်ချင်းဒီမှာဘာမှစင်ကြယ်တက်မနေကြနဲ့ငါအလုပ်လုပ်ဖို့ငွေလိုတယ်ဒီတိုက်ကိုရောင်းမှဖြစ်တယ်မင်းကအတွင်းပစ္စည်းတွေရှိသားပဲဒီတိုက်ကြီးရောင်းမလိုက်ရှက်စရာကြီးဗျာကျဲလဲကတင်မောနစီရောင်းပြီလေရတာပဲဟဲ့အဲ့ဒီတင်မောနစီကနင်တို့ကိုအခုဒီမင်းကျွေးနေတာဒီတိုက်ကိုပဲရောင်းမယ်ကိုပစ္စည်းကိုရောင်းတာဘသူမှရှက်စရာမလိုဘူးသူမြပစ္စည်းကိုခိုးတာလင်းရမဟုတ်ဘူးဒါဆိုရင်ဒီလိုပါလားနင်မေနင်မေလဲငွေပေါ်အောင်တင်မင်းကိုလည်းအင်ဂျင်မပြတ်ရန်ကုန်မှာဆက်ပြီးနေနိုင်အောင်လို့ခုတနေရာမှာလေကိုနေလေတလုံးတော့တမျိုးတွေကိုပြန်ပြီးခေါ်ပေးပါမယ်မြေနော်မြေနော်နော်ဒီလေရောင်းမနေတင်ညရေနော်ဒီလိုအားလုံးဆုံးရှုံးရှော့မှာဒီအချိုးတိုင်းဆိုရင်တော့စိတ်လာပြီးပြန်ခေါ်သွားမယ်မိလူတယောက်ကအကျဉ်းဆောင်မှာထားမယ်တမျိုးတို့ခရီးရစာပြီးချွေတာပါမယ်မြေမေဒီလေဒီညို့ရောင်းမယ်ဆိုရင်အနည်းဆုံး12ပြင်းလောက်တော့ရမှာပေါ့အဲ့ဒါညို့အားလုံးငါးသိန်းနဲ့တော့ရှာကြမင်းကြီးကငါတို့အတုံးမျိုးကြီးတယ်ဆိုပြီးမချစ်အောင်တောင်းလာနေတာကွာ။ကိုနေရလေမိဘစွာသားသမီးကိုဘယ်တော့မှစိတ်နာမတော့ဘူး။တကယ်မရှိလို့ဆိုအားလုံးသိဖို့ကောင်းတယ်။မိမိကြက်လည်းနှုတ်မောင်မှ900ကိုရှာကြည့်ရနေရတောင်းနေတာ။မိမိကိုတမားဖို့ကောင်းတယ်။ဆက်ပြီးလေပြေး။ဒီဆိုင်ကအချစ်ဆိုရင်ဒီအကြိုက်ခံတယ်ဆိုအဲ့ဘယ်လိုနေသေးလဲ။ကျွန်တော်လည်းနားလောက်ပါလိမ့်ဆို။ตนนี้ขึ้นมาเปิดได้มั้ยแล้วตุยมันวิทยาสิเนี่ยเออถ้าเนี่ยก็ไม่ได้เนี่ยไม่ป่าละคิดคุณมาจี้อ่ะดิมาจี้ตาละคุณแกยังอยู่ล่ะจี้อ่ะไม่รู้ดิคุณนี่ก็แฟนเนี่ยพอไม่ทีเนี่ยถ้าเดวิดก็จะไปเที่ยวနောက်ကိုမင်းပြဿနာငါသိပိန်လာတယ်။မင်းလည်းငါ့ကိုလာကြည့်ဦး။ဘယ်တော့အချို့ခင်လာကြည့်။မင်းခင်စရာမလိုအောင်။နော်ဘာလို့မုန်းတာလဲ။မုန်းလည်းမမုန်းခင်လည်းမခင်။ကဲပြန်တော့။ဘယ်ပြန်လို့လာတာမဟုတ်ဘူး။ချင်းရဲ့စကားလေးအများကြီးပြောလို့လာတာ။ဘာလဲလူရောက်နေတော့ကြည့်ရလာတဲ့အချိန်နဲ့တန်းတုံးမှာဆူးလို့။ဒါမှညီသားလည်းမရှိဘူး၊ဖေးပြားလည်းမရှိဘူး။ညာပါနဲ့။ညာပြဘာမှမရှိဘူး။ကဲမပြန်သေးဘူးလား။နည်းနည်းစကားမပြောချင်ဘူး။ဒီနေရာယောက်ျားလေးတွေပဲနေနေရ။ဘေးလူတွေကလည်းမင်းကိုချင်သေးလိမ့်။မင်းညာပြင်းနေတဲ့ပြဿနာပြက်တယ်။မင်းတို့ကလည်းတို့ပြီ။ညာမခင်တာတော့ခွင့်လို့။မင်းကဘောင်စားလို့တဲ့ဘလို့ကြိုးစားနေရစမင်းမြင်အပေါ်လုံးတွေစဉ်းစားတာမင်းတို့အတိုင်းဝိုင်းနေတာတပတ်သက်ချင်ဘူးဆောက်ခုဖြစ်ရတယ်ဦးစင်ကောင်းမှာဒီကတောင်းမှန်လာတယ်လုံချင်တာလုံပြီးမှတောင်းမှန်တာမကောင်းဘူးလေကွာကျွန်တော်ဘောင်းလို့မယ်ဘာကိစ္စမဟုတ်အောင်မင်းငါ့ကိုခင်နေဆိုရင်ငါစကားနာတော့။နောက်ဒီလက်ပဲဆိုင်နောက်ထည့်ဘယ်တော့မှမလာနဲ့။စာအုပ်ကြိုးစားမင်းကလေးပြည်ပြည်သားသိက္ခာရှိနေတယ်။ဟုတ်လား။ကဲပြန်တော့။ဟုတ်။ဘူးချောက်တန်းနေရတော့အချစ်အတွက်တူပြည့်ပြီ။အချစ်လိုအားကရင်မျက်နှာမှာလဲဒီတွင်လူစုတိုင်းမပြောင်းဘူး။ဟုတ်လား။ငါဘူးဟိုမှာအောက်ချခံတဲ့လူသားမျိုးမဟုတ်စားမင်းသားမွေပြီလား။အိမ်ကမင်းပြန်ယူသွားပြီ။အင်းငါ့ကိုခင်နေဆို
နောင်ဒီလိုအပြစ်မျိုးနေတော့မှမလုပ်ဘူးဒါကဘာတပွဲလုံးငချင်းနဲ့နူးနူးနဲ့အောင်တွေလုပ်ပြီးခမကြီးအိမ်ပေါ်ကောင်းတဲ့ဆင်းရကျမင်းကြီးကတော့ဒီပိတ်တယ်ကလားနဲ့ကျုပ်နဲ့မကြိုက်ရပါဘူးအမေစိတ်နဲ့မကူပြီးပါဘူးတော့ဟာခမကြီးရဲ့တမျိုးဟိုတပွဲလုံးကောင်ငချင်းနဲ့မင်းနူးနဲ့အောင်တွေပြီးခမကြီးအိမ်ပေါ်ကောင်းတဲ့ဆင်းရလို့ပြောနေတာစိတ်ချပိတ်ချပြင်းနေရသေးမယ်ဟာနေနေနေနူးနူးတို့အသက်ပါသိခါနဲ့နားနဲ့ဟေးခမကြီးတို့နေအောင်ပြိတာဟုတ်တယ်နော်မင်းအဲ့ဒီကောင်းတဲ့ရေးသားချိလာတော့နေအသိပဲပြောသွားတာလေ။ကျော်ရကွာ။မောကျနော်လေ။ကိုယ်။အင်းရှိတိုက်ကငါးသိန်းရဲ့ကျောင်းလိုက်ပြီးရဲ့။ခန်းချင်းကလည်းလူတစ်တီကျောင်းလာတယ်။ဒါလေ။နေကလူချင်းလို့လား။အိုး၊စိတ်ကူးကြည့်ရတော့။ငါးသိန်းနဲ့အင်းမျိုးစိတ်ကူးနေတာအလန့်ဝဲပါလေဟဲ့ရ။ငါတော့ဘွေးရပြီးရင်ဘယ်နေရာလက်ဖက်ဆိုင်ဖွင့်ကောင်းမလဲလို့စဉ်းစားနေတာ။ကိုယ်ကထားဝယ်နေတိတ်ကောင်းပါပဲနော်။တောင်းဆိုင်ရာဒီတိုင်းဆက်ဖွဲ့။ကိုယ့်ဘက်ကမှအကိုကွင်းနေတဲ့လက်ဖက်ရည်ဆိုင်ဖွဲ့။ဒါဆိုပိတ်ဟန်ကြပါလေ။ဒုမီသားစုဒီလိုအခြေအနေမျိုးရောက်အောင်ကြိုးစား။အခုဘုရားရှင်ကဘယ်လိုလုပ်လဲ။နေနိုင်လို့လား။ခေါ်မဲလို့ရှိရင်မမလုပ်လိုက်ပါနဲ့မမင်းကြီးမရဲ့မိရှင်ကြီးရဲ့ဒီမှာนี่เรียนเอาไล่ตาละงาวงาวหรอไอ้หมอนี่ก๋องเนี่ยเสียมาละอิงไล่ขึ้นไล่งาไล่ได้อ่ะสิฮ่าตัวเสียซิ่ญาจ๋าไปชอบก๋องมันสิเมเมนูอ่ะตามมาเอ็งเวตีนี่อ๋อเอ็งเดี๋ยวยาวเลยเสียถ่ายตีนี่กูนูอ่ะตามมาตีนี่สอตะเงี้ยน่ะซาเจบีซาวะต๊อพิมพ์ลูกอ๋อตามมาตีนี่เจ๊เนี่ยโอ้ต้านเปลี่ยนเลยกูทิ้งชื่อก๊าบงาบ่าเอ็งก็งาไปนะใส่ดูรีเยยตุยจีปิบิเมอฉีนีกงตราเบสิโกเมนิงเลยอกนีกบาชาวีลานีชิมาติตะคูอลวนญาณีตะเลสีเวญินีจาเปียงเลมะตุยบีอะคูญาเปี่ยวซงเบสีปองชาวนีอะฉิยีตันดาเรดีลีสุเยပြောဘူးအချစ်ရရှင်မပဲသိစေထားပါရစေတွင်နေပူတဲ့ကကိုကဘာကိုမလာတဲ့ဘူးပြီးပြည့်စုံတဲ့ရှိန်ဟောင်းစိတ်ချမ်းသာစွာနေပါချစ်ရ
ဒီကနေ့မှာဇန်ထဲမှာဆိုတော့ငါတို့အရင်နေကိုခြံထဲဝင်းနေပုံပဲပဲမျက်စိအေးစရာတော့တော်တော်များတာကွာတို့ရင်ရှိစောင်းစင်ကောင်မလေးတို့တော်တော်ချောတာမင်းကလည်းကွာအေးနေတာမဟုတ်တော်တော်နေသိမကြဘူးအေးမင်းကလည်းနေချင်းနေဆောင်းမနေနိုင်ဘူးစောင်းလေးပါလေးငှားနေအမိကသွားကြည့်လာတယ်ကွာ ကောင်းပါရဲ့ကောင်းလာသဘောတရားမယ်ကစင်းနေမှာပုံပဲကွာသဘောတင်မို့လူကြီးလားနောက်ပါလဲသူဒီတိုင်မှာဟောင်းလိုက်ကြမှုတယ်ဆိုတော့သဘောတင်ရပါလားနောက်တော့မဟုတ်ပါဘူးကိုကဒီရင်ရှိတိုက်ကပဲဟုတ်အိတ်တိုက်ကဆိုရင်လည်းဒီတိုက်တင်မရှိလို့ရှိရင်သဘောတင်နေမှာငါပါကဲဒီလိုဆိုလို့သဘောတင်မှာပဲဗျာ ရန်ပြောရတယ်ရှင်ရှိကကြီးလိုက်တာဗျာတောင်းမှနေတယ်တောင်းမှသောက်တောင်းမပြောပါအခုအပေါ်ဆိုင်ပြောရတယ်ဟာသွားလိုက်တာသောက်နိုင်ထိုင်နေဆိုတာမျက်နှာချူချူလေးနဲ့ထိုင်မှာပေါ့ဗျာကျင်းနေမှာငါပါတောင်းမှနဲ့ပြောပါ ဟုတ်ဟုတ်ဟာရင်းစရာသူ့မောင်ရေးတဲ့အချို့အထုကိုပြောတာပါဗျာသားလူနဲ့မောင်မနောက်ပါဘူးခုနမရတလုံးနဲ့မောင်ဟောက်ဘက်ကဘလောက်ကြလဲသားဘုံမှာရေးထားတယ်တရားကြောင်ရတုကရှိတယ်ခုသုံးတယ်ပြောတယ်မှာဟုတ်ကဲ့ကောင်းပါပြီခင်ဗျာအဲ့မှာသဘောသုံးတယ် ตั้งเลยมั้ยเนาะคุณนายอ้าวเอ็งชื่อสาวเซียนกำมะลีโอตะตาอีตื่นนี่แน่เนาะหาบ่ได้หรอไม่ใช่มาเลยค่ะเดี๋ยวนี้ก็ไม่เพลิดเลยชื่อตัวเองกันวะนี่ตะเนตะเน็งเลยสิยายอีแน่นี่ลาละเนี่ยมาตื่อได้ค่ะตัวเหมียวก็ไม่ชื่นๆไม่ตื่อหรอกตื่อได้หรอกชื่นๆไม่ชื่นๆอนีตาอีงาได้บ่ได้ ตัวแกแลดูท่านเนี่ยตัวอีขึ้นลงมาเนาะคุณนายเออมาๆเนี่ยช่วยๆๆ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 
แม่ไม่รู้แม่อะไรนี่วะนี่อะไรติดช่อแล้วเนี่ยแม่ไม่รู้ขอเลยนี่ป้าอ๋อแม่ไม่รู้ที่เสียเลยเนาะแม่หน้าตาเนี่ยสิต้องยังชีวะเอ๊ะที่เนี่ยที่เนี่ยนี่แม่ต้องยังช่อมาเลยเนาะ กูว่าเขาไม่ใช่เลยมาเล่นเล่นเลยดิเที่ยวมาเลยที่เต้นจังน้าเลยสิบีไม่กล้าเนี่ยเต้นเลยนี่ไงที่มีเสียงออกมาเลยทำไม่ใจยากเลยที่ไม่ยากเลยที่ยากเลยเดี๋ยวเลยจ้ะนี่เดี๋ยวลงมือเปล่ากูว่าติดต่อแล้วกูกลัวติดต่อจะไหนเนี่ยไม่ใช่แค่เนี่ยทำให้สาวไปจับดีออก นี่แสงเอาไว้จะต้องดูแต่ไหนเอาสูบอันนี้ตรงนี้ดำนะก็สาวก็มีใจอ่ะนี่คุณจะย้ายออกไหมอ่ะย้ายมาที่เพียวจูซาบุนี่แต่ไม่ไปรู้นี่คุณรู้เสียวมาแล้วพี่ลาละวะอันนี้ตัวคุณติดตัวอะไรเนาะนี่คุณเนี่ยอันนี้ตัวที่เก้ามานี่คุณมาตะเที่ยวไหมที่นี่มีลูกย่านี่อะไรฮะนี่คุณเจ้าหญิงดีนะเนี่ยมันไม่เป็นอะไรสิมีแสงเอาไหม
ဖြစ်စ်နေကြရလေရတယ်အကုန်ကအမနဲ့ရောက်စီရင်မိမိကကြိုက်လာမှာဟုတ်ပြီပါလားဟုတ်ကဲ့ထတာ။ဟင်ဒီမှာမောင်းဆိုပါလား။အဲ့ဟာတောင်းလာတဲ့လူနဲ့ပဲလေ။ဒါတော့ငါလည်းပြီးတာပေါ့။ဘင်္ဂလီတယောက်စောင်းဆိုင်ထိုင်မှန်းပြီလို့တမင်ပေးထားရတယ်ကွာ။ဒါပြရတော့ပြော။ဟိုသဘောတင်မိငါ့ရပဲ။အနှစ်လည်းဖယ်ပြီးပါမလဲကိုကြီးရဲ့။ဒီမှာစားတဲ့တောက်ပါလေအချစ်။ဒါတက်တက်ကြီးနောက်ကိုပြုတ်ကောင်းနေလိုက်အမေခေါ်လာယောက်ျားလေးအပြောကောင်းလည်းမယုံနဲ့ကြားလာတော့နောက်မှလုံးချက်ရှာသွားတယ်ငါဆိုင်ထိုင်ထားပြီးမယ်ငုစုပါလားခဏ ਈ ဆန်ကိုဘာလဲဟိုဒီမလေးကိုနုဆိုအဲ့ဖေးရတယ်ဟာနုဆိုအိရှိတိုင်ရလေကိုရဲ့သူတို့ကြောင်းလာတိတ်မကြသေးဘူးအဲ့ဒီပါလေအရန်ချောရပဲကိုကြီးရဲ့ဘာဖြစ်လဲသူတို့မှမောင်မောင်၅ယောက်တောင်ရှိရဲ့တိတ်လက်သာတိဆိုလားဘာလားသိပါဘူးအရင်ကစမ်းတော့မှနေတယ်ဘာဖြစ်လို့လဲဟုတ်ဟုတ်ဘာဖြစ်ဘာဖြစ်ကဲတော့လုံးချင်ချင်သွားလို့ဟုတ်နုနေလို့လေမျောလေးမဲ့တွေ့လိုက်ရတော့အချစ်ရံဝန်းတာပါပဲ။နှုတ်တောင်းပန်ချင်နေတာ။ဒါမဲ့နှုတ်ကခြံနဲ့လွှတ်ထွက်သွားတော့ပြောခွင့်မရလိုက်ဘူး။နှုတ်လေးနားလဲအောင်ဘယ်လိုပြောရမလဲမသိဘူး။စာနဲ့ရေးမပြတတ်ဘူး။ဘွေးရပြီးလက်ဖက်ရည်ဆိုင်အတီတကြားဖြစ်ရင်နှုတ်ကိုလက်ထက်ချင်တယ်။နှုတ်လက်မခံနိုင်ဘူးဆိုရင်တော့အချစ်ကုသို့ပေါ့။တခုပြောချင်တာကတော့လူမိသားစုလိုမချမ်းသာတဲ့အချစ်ကိုလူမိသားစုကသဘောမတူဘူးဆိုတာအချစ်သိတယ်ဒါနဲ့လူကိုတကယ်တစ္ဆာရှိရှိလက်တွဲသွားမယ်ဆိုတာရယ်ယောက်ျားကောင်တယောက်ပြီးပြီးတတ်တာရှာဖွေကြွေးမှုမယ်ဆိုတာရယ်တော့အတိပေးပါတယ်လူလက်ခံတယ်ဆိုရင်အချစ်စီစားပြန်ပါအချစ်ကျေးဇူးတော်ပါလို့မတော်။အထက်ချင်နေ။ဟဲ့နှစ်။ဟိုငါနာမည်နဲ့ပူလာစာလေးပါလိမ့်မလားဟုတ်လား။ကိုကြီးပူတော်အေးညနေရခဏခဏပြန်ပြန်လာရနော်ပြန်လာရင်လည်းတာမလာသေးဘူးလားတာမရဘူးလားလဲခဏခဏမေးရဲ့ဘာကြောင့်လဲများရှိနေတော့လဲ
啊，爸，将军我们去吧啊！我跟那边叫个啥人来走路啊？ 你说的干嘛的呀？少人啊，接来的。姑爷嘞，都怕他们妈妈抱。你莫说的讲，你来哪啊？你来哪啊？你来不怎样啊？抱。你哪呢？我叫人都没没见呢。好，老板讲啊，一边没老比。 那把东北东西呢？在吗？龙虾那个玩意儿，就那把骨头不要没？哦，他们那个大饼嘛，那个一段去一段。哦，可以，可以，这三张要的，这样嘛，就是。对了呀。可以，电脑里头都没有。 切，奴奴啥变来的？奴奴，奴奴看来是，啊，七十啥变嘛？啊，奴奴啥变来的？啥来多来着？瓜，哎，啥路？我是啥来的？瓜啥嘛瓜，明年瓜啥人？ 你变了，啊！这个水多呢，阿嘞，表嘛不，表是阿是个，伢伊嘞，多需要水吃阿嘞。你让我办办了。你什么熬的呢？哎，爸爷嘞？这是啥嘞？有啥变了嘞？家来的，你阿讲变，偏僻了，偏呢，水里都熬没呢。 你把水嘛，你有水我啥也不要。都不要了。这下面弄的，不用不要水了不？这个吹的比表嘛，七点钟天了。我等一下嘛，你的话，过过收嘛，太阳什么天没有，就是那样的天。前面的路慢慢沙，后头熊干的样子。 其实有五张的被盖了，那边。老子哭啊！哭啊！你，你干嘛吃的？在追赶到吗？
င်းတို့အတိုင်းဝိုင်းပတ်ဝန်းကျင်ငွေမဲ့လို့သဖေးသမီးကိုဖမ်းတယ်လို့ထင်ကြတယ်။ဒီလိုအထင်ခံရတဲ့အဖြစ်မျိုးကြုံရမှာဆိုလူပေါ်အမြဲတင်းတင်းမာမာဆက်ဆံနေတယ်။ဘုရားရဲ့အခြေဆက်မှန်။ဘုရားရဲ့နာကခုတော့ဘုရားရဲ့မပြေးနိုင်အောင်ချုပ်ထားလိုက်။လူနဲ့ကိုယ်နဲ့လက်ထပ်ပြကြရင်လူတို့အင်အားသမီးအဖြစ်ကဆက်လက်ကြအမွေဖြတ်တာလုပ်ကြမှာပေးကြတယ်ဖြစ်လို့ဖြစ်မှာအချစ်ကကြောက်လို့အချစ်ကအောက်ချီတုံညဘွားလာတဲ့ကောင်ပါလူလေးစင်းရဲမအောင်ဆိုးလို့လူတို့အင်မှာမောင်မုံနဲ့ထောက်ပတ်တို့စားပေးမယ်ကိုတို့အင်မှာပဲပြုံနဲ့ထမင်းချမ်းနဲ့စားလူကပဲကျုံလေးစိတ်တယ်ထမင်းချမ်းလေးစိတ်တယ်ပဲကျုံနဲ့ထမင်းချမ်းလို့ရင်ပူရာစိတ်တယ်နေရမယ့်အိမ်ကလည်းချင်းချင်းလေးတော့လူတက်တော့အချင်းနဲ့လူကအကျဲကြီးပဲကိုယ်ရောအိမ်မှာနေလို့လို့ရမှာတော့လူကမိမိလေးတိုက်တက်တယ်အဝိလေးချော်တက်တယ်မင်းရင်းတော့မချက်တဲ့အောင်မလားနည်းနည်းပါတော့ရပါလိမ့်မိမိကျန်ရအောင်ခဏလေးအမလေးတော်ပါပြီနောက်ထပ်မတောက်နိုင်တော့ဘူးဒီမှာတောက်ထားတာငါးပလင်းရှိပြီဝိုင်ကြီးလည်းကဲနေပြီကဲထိန်းတော်ကြီးကတော့ခေါ်နေပြီပါလေပြန်စီတင်နေပြီလားโอ้กูมันไม่ไปนี่หรอเลยฟังละไงก็มันเต็มอยู่ช่วงนี้นะเป็นอยู่มาไม่มีเลยจ้ะอย่าอย่าก็สิลาไปเนาะฮะลาไปลาไปไปมานี่ไปบ้านนี่มาအမလေးနောက်ထပ်တောက်ရရင်ပြေဖို့မရှိတဲ့တိုက်ကျက်ပဲလေလို့ကငေါတော့တော့ဆက်တဲ့ဘိုင်ဘာအမလေးခမောပတ်သာတောင်းလို့ကပတ်သာတောင်းလို့ကတို့တော့ပြောပါနားတဲ့တော့မလေးပါဘူးနားလေပါလေငါပေးပါပါငါလုံးနှလုံးခဏလုံးရော့30 30 30ငါကြဘာမှလည်းမသိဘူးchao chit da le mong lu chit da po ba chao ma mong da le tana lu tana lu chit da po ba chao tana da le yan chu tana da poเจ้าไอ้ฉันฉิดาเลยสกาเปื้อนซะกะลีนี่จ่าเลยจิจิโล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 จิจาปอไอ้แม่กะลีมะผิดนี่ดาล่ะกูยังมาเปื้อเรลีซวยจิจิโลอะตาลีนาเยไอ้แม่ห่มห่มตียามาปอตะเกไอ้แม่กะลีผิดมันโน่จะดอบุลีชีตะเป้เปียวยีลาเปียวราพ่อปลาชีชิดจาลีလောက်ချီချစ်တာပေါ့နေနေတော့ရှော့ပါအောင်တပြားမှမရှော့နိုင်ကိုပင်ချင်ရောင်ရောင်ဘယ်လောက်ချီဦးနေနေသူပြေတော့တစ်ချက်ပဲပူလာမယ့်
ตาโฮเอเช่ตัวกำมาเนี่ยชิดๆๆเพชรเอาป้องเสียๆเอ้ตู้เอี้ยจ้าตอนใส่ทุ่นนี่บ่าวบ่าใส่ตัวมาเลยคุกิกะจ้าจ้าปอบีเหลียงๆช้าเลยอเมอกูจี้โลเมจูซาเนี่ยดูย่าได้ไม่เป็นว่าใส่กันก้าวมาเลยนี่ล่ะแหละไอ้พวกกระชินกูชินนี่ไล่ตาแกตัวต้องเสียๆตัวลงตัว นี่อะไรตามมาเจอไปไหนก็ต้องมาพันนี่เฮ้ยนี่ยองดองเสียเปลี่ยนมาเลยนะยองดองเนี่ยจ้ะเมื่อเดือนนี้อุบายใจเนี่ยที่ทำมาคุณจะเล่าเมื่อเองคุณนักหนาเปลี่ยนยานานี่นะคุณไปได้แค่คลิปมาหนึ่งแต่ผมไม่จ่ายนี่นะจ้ะแล้วที่ไหนนานี่เราเป็นมือที่เริ่มมาได้ตู้นี้แบบมาวารีอะไรแบบนี้เนี่ยมาจะบอกดูจ้ามาหมดรู้สิ่งใดก็สิ่งใดไม่ต้องกลัวช้าลงมา อันนี้รู้อาจจะย้อนซ้ายนี่อะไรเนี่ยตัวนี้อาจจะก็จะมาข้างหน้าเด็กเด็กเสือหรือว่าเด็กหญิงกิสาวามีอะที่ติดเป็นขายาดูเป็นขายาเลยไม่เจอไปก็เลยไม่เจอไรเลยเนาะ ตัดใจยังซ่าตัวเราคิดเอาไว้เนี่ยบ้านเราว่ามาเลยกว่าเรื่องเอาตัดใจยังซ่าเราไม่ตื่นมาเลยดูเทียนจีเอาเลี้ยงเปล่าดูเทียนจีจีเอาเรื่องว่ามีอยู่เป็นตัวมาดูยามาดึงมาละมีอะไรเราไม่มาเราจะใช้สายบริเวณนี้ในเรื่องของเจ้าก็ตาเราเทียนจีด้วยเรื่องอย่างนี้ว่าเฮ้ยเกิดมาตัวเราตัวเราไม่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 ตัวเ
你叫杨艳露了，听你的。你妈爸爸的弟弟公，你有白的龙呢？他给你搞呢，你没有冤家呀，艳露呀？都牛人嘛，这白龙怎么看呢？牛啊，牛妈咪。啊，艳露你白龙没咯？牛啊，这是你弟弟的，牛啊，过来送点玫瑰，亲。爹妈，我激动，我这个阿龙哪个话？ 你今天要咋子？今天我早上就回来了。好，哥，我今天早上就弄，我今天就两路跑。哥，你要你的，你妈的，我早上还没去的时候，你哪里？大姐。啊，阿姨。你咋办？今天早上没来，早上才回来。好嘛的。啊，早上还没来，肯定不来。今天没来，早上没来，我叫你了。你给早。
ည့်ရတာလေခင်ဗျာဖုံးွယ်ထားတယ်ခင်ဗျာလေဒီမှာနေကြလို့ညနေအစင်းမောနဲ့တိုက်ရိုက်ကိုပြတ်ဟုတ်ပါတယ်ခင်ဗျအန်ချီရနူးနူးအမိလိုက်ဟောဟုတ်ကဲ့မင်းနဲ့နူးနူးကိစ္စအတွက်အန်တီလာတာပါမင်းကကြိုးစားတဲ့လူတွေတယောက်ဆိုတာအန်တီသိပါတယ်ဒါပေမဲ့မိခင်တယောက်အနေနဲ့အန်တီကအန်တီသမီးကိုမရေရသေးတဲ့ဘဝအတွက်ကြိုးစားနေပါတယ်ဆိုတဲ့မင်းတို့လူတယောက်နဲ့ဘုံတူတယ်သူ့အတွက်ငါတို့မှလူကြီးချင်းစကားပြောပြီးသားမောင်ဒီပြည့်ဆိုတဲ့တငယ်ရှိတယ်။နောက်ပြီးမင်းနဲ့နူးနူးဟာသွေးကုံ၊မျိုးကုံ၊ပစ္စည်းကုံအဆင့်အတန်းချင်းဘလောက်ကွာခြားနေတယ်ဆိုတာအန်တီအနေနဲ့အထူးပြောပြနေစရာလိုမယ်မထင်ဘူး။ဟုတ်ကဲ့မလိုပါဘူး။အန်တီပြောတဲ့သွေးကုံ၊မျိုးကုံ၊ပစ္စည်းကုံဆိုတာလေကျွန်တော်ဘာတစ်ခုမှစိတ်မဝင်စားကျွန်တော်စိတ်ဝင်စားတာနူးနူးမင်းစိတ်ဝင်စားတာမဝင်စားတာငါမသိဘူးငါပြောချင်တာကမင်းကိုနူးနူးနဲ့ငါသဘောမတူနိုင်ဘူးမင်းနူးနူးကိုဆက်ဖြတ်ပေးပါသဘောတူတာမတူတာအန်ဒီကိစ္စပါလေဆက်ဖြတ်တာမဖြတ်တာကျွန်တော်ကိစ္စပါကျွန်တော်နူးနူးကိုချစ်ဖို့ဆုံးဖြတ်ကလေးကဆက်ဖြတ်ပေးဖို့ဆွတ်လွတ်ပေးဖို့ဆိုတာလေမပါပါဘူးငါဆုံးဖြတ်ချက်ကိုနားထောင်ငါလာတာမဟုတ်ဘူး။ငါပြောချင်တာငါသမီးနူးနူးနဲ့မင်းကိုလုံးဝသဘောမတူနိုင်ဘူး။နောက်ထပ်မင်းနူးနူးကိုတွေ့ဖို့လုံးဝလည်းမကြိုးစားပါနဲ့။ဒါပဲ誰じゃ。誒、切、別掉啊嘛ね。你呢努努case จ้ะ。ง้าก็ยัวเปลี่ยนปอดจ้ะเลย。นูนูก็เลยจ้างมาเนี่ยทุบไปยัวเปลี่ยนขอตั้วจ้ะเลยไก่ละกู。ตูโนมีตาตูละ。งูกูละตําหมดท่าจ้ะละฮะ。ติสสารเตียก็มิตรตัดเตียก็สุดาบ้ามาน้าเลยได้หลูเลยหมู。มีนูนูอยู่ยังตะแตนเอาซิซิ้งยามะอฉิ。เอ้อะก้องซงก็တော့มีนูนูก็เมิดไล่ป่ะกวย。บาเอพี่เตียจนนูนูเนี่ยตุ่ยบีသူ့သဘောထားကိုပြတ်ရတာပြရမှာကျွန်တော်ကြည်နဲ့မယ်ဗျာ။သူနဲ့တွေ့နိုင်မှုအတွက်စူးစမ်းပေးပါအောင်တော့ရှိရဲ။မင်းနုနုကိုတွေ့ဖို့ဆိုတာမင်းနုနုကိုတိုက်လက်ကိုလိုက်သွားမှတွေ့ရမှာပေါ့။လိုက်မယ်ဗျာ။လိုက်မယ်ဆိုရင်မနေ့ကညနေပြင်မနဲ့တိုက်လက်ကိုလိုက်မှဖြစ်မယ်။ကျေးဇူးပဲတော်ရှိရဲ။တကယ်လို့ငါသွားမယ်။တော်ရှိဘာရှိဒီကနေ့ပြန်တော့ကျွန်တော်နူးနူးကိုခေါ်သွားပါမယ်ဟဲမလုပ်လိုက်ပါနဲ့အလောတကြီးဟုတ်တယ်နူးအိမ်မပြန်တော့ဘူးနူးတို့ကလေဒေးဗစ်နဲ့ပေးစားဖို့စီစဉ်နေတယ်နူးအိမ်ပြန်အချက်နဲ့ဝေးလိမ့်မယ်မပြန်ဘူးဟုတ်ပါရဲ့တော်ရှိဟိုကျွန်တော်ကကူညီပါအောင်ဟိုကျွန်တော်အိမ်လည်းဝင်ပြောလိုက်နော်တော်ရှိအိမ်ပြန်တော့နော်ဟမ်ပြန်တော့လို့နော်ဒုက္ခပဲဘယ်လိုခေရမှန်းလည်းမသိဘူးအေးပါအေးပါကဲနူးမောင်တို့ဒီကနေ့ပြတရားရုံးမှာလက်မှတ်ရင်းသွားတယ်
ပြီးတော့မှတင်ရအောင်ဆက်သွားအောင်ကျန်ကင်းစုနာရွာမလေးဒီတင်ရီဖေးလာစားချင်တယ်သူလည်းလည်းငင်းငင်းနဲ့တင်ရီသူ့စီသွားမယ်လို့တော့ပါလေအော်။ဟဲ့မမမင်းတို့ပြန်လိုက်ခဲ့ဟာ။ဟာဒီနော်။ဒီမှာနင်းနေလို့လည်းမရဘူးတော့။ဒီမှာဒီမှာခေလာ။ရောက်တယ်။ဒါဆိုရင်ငါရရဲကိုသွားပြီးတော့ဒီကိစ္စနဲ့မကိစ္စဘူး။ဒီကိစ္စကိုပြန်လုပ်မယ်။ဟာ ဒီမှာဖေးတိုင်းဖြစ်မှာဆိုတော့
ลงงานน้าเลี้ยงน้าตุ้ยน้าเป็นสิ่งนั้นเอออีอีเอาเด็กไปโอ้ยแบบมาสุดาเว้ยน้าต้องเจ้าเราสิแต่ละเพศใจพ้นจริงๆพี่ไม่รู้ตัวอย่างเลยสิตาตัวบ่ตาเลยแล้วตัวเองเราเพศใจพ้นพี่ไปรู้ไม่รู้ดิเล็กสิเราดีอะน้าจะไปหรอตัวเราเลี้ยงยานี่เอามีตาสุดเลยเราช่วยพี่อะเด็กโอ้ยจะมีเด็กมองเนี่ยดูดีมีตาสุดเลยเราช่วยพี่อะเด็กอเมียเรามาหน้าไหนมีตัวมีเด็กเช็ดชายเอาไหมเด็กตาใส่อะไรตัวเนี่ยตัวเซียนยาเลยถ้า
แกแกถ้าส่วนนี้พูดหาอภิเลิกก็ไปเปลี่ยนมาใหม่ไปเองมาไปเอซีนาบีก่อนแล้วไปใส่อุซีบ่แกนุนุนี่ไปดู ที่พี่เนี่ยเปลี่ยนไปเปลี่ยนเลยนักข่าวเนี่ยบางมันไม่เอาเลยเนี่ยดูที่พี่เอ็มยูว่าเราท่านเลยไม่เอาเลยมั้งยูรู้ว่ายูอยากดีเนี่ยจูดามมาเอ้ยนี่คือรู้เลยนี่เว้ยเราท่านน่าเสียงนี่ยากยามเลยเกิดอะไรเนี่ยเปลี่ยนเนาะ ควยบ้องน่ะตะโมเนี่ยว่ะฮะตู่เจ้าจาตะเวรก็บ้ามาเลุ่ดัดตาหมูจี้นี่ไม่จาเกใส่จุกกว่านี่อู้สงสารเดบวชีนี่บ้ามาไม่ชีเดตุญญะลี ตะพีพีจูซาตวาสุลีลงลาวริยาล้วยสุราอกองซงเมบุโดเมยสุยเมนตะแตเมนบุเมนเจยมาตะเส้นแตตะเส้นโดเตลุนีบวายะอามันลี ¡Ah,
ไปเลยลูกเจ้าไล่ดามเนี่ยเด็ดที่โอ้แม่นน่ะเว้ยสั่นจุ๊กเลยเนี่ยต้องจีนี่กูก็ซ้ํามาเจ้าเนี่ยไปปูร้องโตแช่อยู่ล่ะไล่ดีดิโตซ้ํามาด่ามาเว้ยบาไปตุ๊ตุ๊ตะโกนรู้ก่อนชี้จุ๊กมามาแม่กูสอดีก็ไปเลยอย่าดีดิทะเบิดแทนเลยอาจารย์นี่อยู่เว้ยกูมีนี่ไปจีอ่ะดิดีรู้เนี่ยอยู่พ้องนี่พี่ฮะอืมโตด้วยตูเลล่ะ ทำไมยังไม่ติดมึงนี่มาเลยฮะทุกจิ๋วจะเข้าเราต้องยาวลงน้ำเลยมึงยังอยากจะได้มวยเหรอ นุ่นขึ้นเลยนะแล้วไม่รู้ขอเลยกว่านุ่นมามาอาลุยสิเอ็งปุ๊บเลยสามากว่านะ เดี๋ยวเชียร์นุ่นรู้สิจะเข้าดังมั้งเดี๋ยวเราสิให้ตามองนี่สาวเอามาลีลีลีมาสาวไหนเนาะบ่าวเว้ยไม่ยังยักษ์ฝาดีเนี่ยไม่ยังไม่ยืดอะไรจู่ได้มูได้ก็ส่งนี่ละไปไปดีน่ะลูกอะคุณเดี๋ยวเชียร์เปลี่ยนเส้นนั่นนี่จะเปลี่ยนไปเลยอะคุณเปลี่ยนเส้นนั่นนี่จะเปลี่ยนไปแล้วลูกจะเอาไปตู้ลูกเปล่าโอ้ด่านุ่นรู้มีตาสุดจังนุ่นเว้ยติดส่งแม่มึงจ้ะ โน้ตมิวมันโน้ตมิวไอ้ยังจะบอกอะไรให้ส่วนดูเวทเอาว่าชุดเราไม่เพียเพียอากูเนี่ยนุ่งสีอุดรไล่ด่าแล้วก็อุดรไล่ด่ามาหอบูโน้ตเราอยากตายดีกว่าด้วยจริงชีวิตมาเนี่ยต้องขอเป็นสามาสูรุ่นไล่ด่าเลยโอ้นุ่งเคลียวที่มาเป็นไหนมาตัวจริงเนี่ยกูมาสูนุ่งเคลียวที่มาเป็นไหนกูย้อนทำไมกูช่วยคุณลูกชิ้นเนี่ยนายนายสมัยใหม่ตอนจะตัวเสกเดียมาบ้างแต่มีโอเคเดียว ช่วยมิวส์ว่ามาขอจีโน่ยาไปไหมมาต่อจีโน่ไม่ยาอู้บี้ตัวเล็กตัวดุเลี้ยวชี้เจมาบอกใช่ไรเจมาดีไหมเนี่ยต้องสิขอไปขอไปเนี่ยเจมาบอกเนาะอ๋อเป็นเนี่ยเจมาเนี่ยไม่ไปชี้เจ้าเจมาดีคนนี้เราเลยเทมาอยากเต็มเนี่ยเจมาบอกเนาะเนี่ยน้าว่ะ ไปดูเสร็จดิจูแต่หมูนึกว่าเห็นเปลี่ยนแล้วโอ้ไม่เข้าดูดิกูดูแม่มาหน่อยเฮ้ยเข้าไปเข้าไปนึกว่ามาหน่อยสิได้ที่มาหน่อยเพื่อเราไปดูเต็มเลยมาไม่มาเลยวะกูว่ามองนึกว่าในยูบีไปกูว่าสาบิชงบีอ่ะคนเดียวที่เนี่ยในไม่ใช่สมามีมาตรงไหนตั้งมาในยูบีไปได้ไม่เนี่ยจ้าล่ะรู้เฮ้ยแต่ได้เล่นเสียงยังมีอยู่เฮ้ยยูบีเล่นดูมาละกามีอ่ะ เชื่อเลยด้วยกูโดนอุลิยาก็ได้ใจเนี่ยจิตสีแทบไปไล่เดี๋ยวนี้พี่ว่าหนูพี่ว่าหนูว่าเดี๋ยวแล้วเวลาซาเดี๋ยวเปลี่ยนไปไล่ดาวอ๋อยามานาเมนมีอะท้อป้านี่อาเมียมานาเสียนี่อะไรทำท่าอย่างนี้นี่อะกูมาเรียกสิเนาะจำมุท่าอะไรอย่างนี้อาเมียเลยคู่เวสันนี่จ้ะคู่เวสิ่งนี้จ้ะตู้เวสันเวสันไหนเนี่ยเราช่วยไอ้สารกิจใหญ่กว่าเลยนึกว่าเลยว่าเคลื่อนมันจะยังทำอะไร
ใช่ไหมป้าจ๊ะพัดจีบมาพัดจีบใช่ไหมไม่เอาแล้วพัดจีบใช่ไหมไม่ได้มองตัวกูตมีเลี้ยงหนูพ่อวันนี้มาเกาหลีไม่มีเงินก็ไม่ได้เลยวะตมีอยากจะจูด้าบุญนี่ตมีอยู่เชียงนาบุญนี่จ้าพี่ยาลูกตมีก็ตมีด้าจูด้าวันจ้าจีนันนี่ตมีจะเสียชีวิตตมีตมีตมีกูมาเลยเลย ตัวจูเลียวช่างที่อะไรมาล่ะนี่เลยที่เพิ่งไปไล่ไปตัวมีเลยตัวมีเลยเวลาสามีเลยพยายามไปไล่ไปตัวมีเลยเลี้ยงมียาเลี้ยบขอบีใจละกุญแจเหรอพ่อไม่มีบาตรตีด้วยเช่นเช่นเดียวกันสามชิ้นนี้เนี่ยตัวมองเนี่ยใจละกุญแจกว่าเลยนอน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 มาพี่เอ็มอยู่ตัวมีตัวมีอยู่พี่อาสีเนี่ย มันลงสารในนี้ต้องอยู่ลงเล่าไปโอ้ที่ลงเล่าไปหกบาทเลยมีงานอยากสรุปมีเรื่องอยากถูกคุยพิจารณาเลยต้องมีอะไรบ้างลงมีอย่างไรบ้านต้องมีอะไรจะใช้สมองสูงฮะที่ลงเล่าไปโอ้จะนึกว่าจะพาใจไปเล่นไรบ้างแต่ว่าลงสารในจะนึกลงเล่าไปเอ๊ะมีโน้มีอยู่แล้วมีโน้มีอยู่ถ้าเราทำนี่ได้ไหมเราทำอะไรทั้งนั้นนั่นเลย ถ้าไม่เอ็งจะมาทุกตรงนี้พี่บ้านมีตาลีเปล่าดีที่พี่น้าเต็มใจกูอยู่จะเลิกสั่งเนี่ยไปทำอะไรดีที่จะได้จะกัดซี่ไว้สิ่งสิบไว้อะไรเบลูมีมาไม่ยากเลยมึงเนี่ยเวลาเราจะนอนลงมาขนาดฉันนอนไม่ได้ใจยังไม่เปลี่ยนนอนไปเลยไม่ต้องไปเลย มันก็ไม่ได้บอกเลยมานั่งไม่น่าหรอกมาลูกก้าวปีนี้พี่อะไรเฮ้ยทุลุเอลูมานั่งท่านไหนกันลูกเลยตัวเวรุลิมยานี่ประเทศลิมยาพิจารณาแล้วเราบ้ามาจูด้ามาเนี่ยโบลูดีลูเนี่ยเจ้าต้องเจ้าเนี่ยพูดพี่กูอ่ะเอ๊ะ เอ็งรู้อะไรดีอะไรเนี่ยไม่รู้เลยทุลุช่างดังจูด้าพี่บอกกูปูละเอาเดี๋ยวมา